Mengalava Kanya, Janona Man, Lentoma, Janoga, Dine, the Gazali so ye, Janoro computer, OBS Studio, Software, Janoro Tedun and Nilaye, Janoro Software, and then Davi, then be Davi Surane, Janoro OBS Studio, Janoro computer, Sacred Rock, Fan you Kama, Janoro Blast Sacred, Chinny, Era Bono, Tao Janoro Chishin and Nilaye, P. Janoro computer, Sacred Rock. Palomio fan you are less or to the Sacred Rock of Fan and Nilan Lady Yochanova, Tidangaza Lima, then Jabidwa Mapare, a Jezotano, OBS Dorio, Saweli, Download Swabita, Megono, and a Koshima Saweli, Download Swabida, Mashidevu, Kukurale, and a Napogan and Bio, Shabiro, Download Masweta de Usoe, Chanasio, Download Leni Labio, Download Yavare, Chano Download Leni Bobito Megono, a good Dimara Janova, OBS Dorio, Saweliga. Lashi Janoya Gumidama, Tedwin Bidali, Pided, Tia Tedwin Software, which no agenzo, and stop below like Bame, and stop below the Niga Nesa Bioma, and stop Jambio, below the Niga Najanova, then Jabimano, and a Goya Gumidarema, General Domino at the software, show charge and so you know, agenzo, General Kivo Gun and Bido, window Logune, Arne, General Nabiva, Rasoya Paulio Cobiva, and a dear about him. No ABBWIZ.cbn so we are yite like that. We are not okay in like Bame. Okay, let the light and no program features or nearly goes out to our and our dear nearly March Noroga OBS Studios or SOL, Jabiro, show charge and up to the OBS Studios or SOL is no pay on Shabi Rome. Shabi Gabi so you know, PSOL Roma, right maybe and stores of the original like Bame. Be no I stars around Sabio Nilabam. Taliwet no canali Sombia, not our software of Jambiro, show Chare, Milan Libare. No, the near Moody Yonias, but the Nelly of more than the senior leader, he can be or not on Viva. And our good Dimaso is not Comidarema, OBS Dorios, or software leads no Chocha like Dana Jane. And store one complex successfully so we do a bonivare. That's why it's not a chalo bido, no? Close around Leo Nelame, P and Dimale clone at Lime. Trabido is so ye, General Yenzo, OBS Studios, or software with no 10 ways and object at 4 years Shima, OBS Studio, download Servidali Shiniamame, and Janavara Dima, download Servidali Shi at General download final, Dobidoma, downtown software Shalai Bame. Aku mesej over General Dear OBS Software, Pupura and another Shabio Matanta Busoe, General download Lily Bobby Bame, General favor big messenger and video to say, Dear download Lily Labioma, download Yaware. And Aku Dima General download Lily Chabi download Bido Visoe, General Zip and Lina Yala Valime, and Dear Zip and Leo General Zip and Liboma, right and Nebio, extra here so Alina General Picha Biabame. Extra here so Alina Picha like Dane, a Pogalo Mutual Software Talavalime, and a dear Software Utanoroga install below Chana Pidad, Tisaweli General, no may install the dimensional, very good install Luyano, and a do general directly Nebino, Software install below like Bame. P and general nice one Nesabame, nice one Nesabame, install so Ali below like Bame, Talive general Software in Yaraga, and a dineally much no Bama Losiam low, to Lolo install below nearly which no canali sound be our man. More than in a jar, Lara material, no more. And a good Dimaso General. Completely obvious story over not no so well late and to Bido with it. And a fitness of Bido to a body. The Galodinia era return years to a fitness of Yauno, Timara General didn't like Daga. Amian Dware, fitness of Bido Jare, and a Dalio General the chair, Nebidoma, Baylime, no, Tigoni College, no Baylite of me. Baby Dollar, so Wega, and stop below Bido up to the General obvious story user, so well, computer, Sacremo, General Yashi Lavi today. And I'll do General Quenai Bame, Tabaclin Nebio, so well, Quenai. And so well, when I dare come out, no good Dimara, the Caret, Duga, Blasacre era, Mabono, the Galo General Blasacre era, Bonnie, General Koya Comida, Sacre Rogo, Fine Gene, a Camuma, General Diniama Duga,
လုံးဝ black screen ပြနေတယ်အခုလိုမျိုးကျွန်တော်တို့မပြဘဲနဲ့ပေါ့နော်ဒီလိုခါမျိုးမှာကျွန်တော်တို့ဘယ်ကနေပြီးတော့သွားပြီးတော့ဖြည့်ရှင်းလို့ရလဲဆိုတာလေးကိုပါကျွန်တော်တစ်ချက်ပြောပြပေးပါမယ်ဒါကကျွန်တော်လက်ရှိအခုဒီမှာတော့ကျွန်တော်ရဲ့ကွန်ပျူတာမှာကတခါတည်း setting ချိန်ပြီးသားဖြစ်တဲ့အတွက်သူက black screen error မတက်နေတော့ဘူးပေါ့နော်အခုမိတ်ဆွေတို့ရဲ့ကွန်ပျူတာမှာလက်တွေ့တင်သွင်းလိုက်တဲ့အခါမှာ black screen error ကြီးတက်နေတယ် screen record တွေ fan လို့မရဘူးဆိုရင်ကျွန်တော်တို့ဒီကနေပြီးတော့ကျွန်တော်တို့ပြုပြင်ပေးရပါမယ်အဲ့တော့ဒါလေးကိုပြန်ပြီးတော့ပိတ်လိုက်မယ်ပိတ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ search bar ကနေပြီးတော့ graphic setting ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာလိုက်ပါမယ် graphic setting ဆိုပြီးတော့ရိုက်ရှာလိုက်မယ်ပြီးရင်တော့ဒီထဲကိုကျွန်တော်တို့ဝင်လိုက်မယ်အဲ့တော့ဒီရဲ့ graphic setting ထဲမှာကျွန်တော်တို့သွားပြီးတော့ပြင်ပေးရမှာเนาะအဲ့တော့အခုဒီနေရာလေးမှာကျွန်တော်တို့ OBS Studio ဆိုတာလေးလက်ရှိကျွန်တော်ကထည့်ထားတဲ့အတွက်ဒီမှာသူက screen record မှာ black screen သူကမပြနေတယ်တကယ်လို့ဒီနေရာမှာဒါထည့်မထားသေးဘူးဆိုရင်ကျွန်တော်တို့ black screen error တက်နေမှာအဲ့တော့ကျွန်တော်တို့ဒီဥစ္စာလေးကိုပြန်ပြီးတော့မှထည့်ပြပေးမယ်ဒီကောင်လေးကိုကျွန်တော် remove လုပ်လိုက်မယ်ပေါ့နော် remove လုပ်လိုက်လို့ဆိုရင်ကျွန်တော်ဒီမှာတစ်ချက်ပြန်ပြီးတော့ software လေးကိုဖွင့်ကြည့်မယ်software ကိုကျွန်တော်ဒီမှာဖွင့်ပြီးတော့ run လိုက်တဲ့အခါမှာသူကအစောနာလိုမျိုး screen record file ယူလို့ရတဲ့နေရာလေးကိုမရောက်တော့ဘဲနဲ့ကျွန်တော်တို့အခုလိုမျိုး black screen ပေါ်နေတယ်အဲ့တော့ဒီလို black screen ဖြစ်နေတဲ့အခါမှာကျွန်တော်တို့ကွန်ပျူတာကိုကြက်တဲ့လောက် screen record တွေ file ယူကျွန်တော်တို့သူက black screen ပဲသူကပြနေမှာဖြစ်ပါတယ်အဲ့တော့ဒီရဲ့ black screen error ကိုကျွန်တော်တို့ပြောက်ဖို့ရအတွက်အစောနာကကျွန်တော်တို့ graphic setting ဆိုတဲ့နေရာလေးကိုသွားပြီးတော့ OBS Studio လေးကိုထည့်ပေးရတာဖြစ်တယ် graphic setting နဲ့ကိုကျွန်တော်တို့ဝင်လိုက်တယ်ဝင်ပြီးတော့ရင်တော့ဒီနေရာမှာကျွန်တော်တို့ browse ဆိုတဲ့နေရာလေးတွေကိုဝင်မယ်ဝင်ပြီးတော့ရင်တော့ဒီမှာကျွန်တော်တို့တစ်စင်ချင်းဝင်ပေးရမယ်เนาะအခုဒီမှာ C ထဲကနေပြီးတော့ program file နဲ့ကိုဝင်မယ် program file နဲ့ကနေပြီးတော့မှကျွန်တော်တို့ဒီထဲမှာ OBS Studio ဆိုတာလေးကိုတွေ့အောင်ရှာမယ်ပြီးရင်တော့ bin ဆိုတဲ့ထဲကိုဝင်မယ် 64 bit ဆိုတဲ့ထဲကိုဝင်မယ်ဒီထဲမှာ OBS 64ဆိုတာလေးရှိတယ်သူ့ကို select ပေးပြီးတော့ add ဆိုတာလေးလုပ်လိုက်ပါမယ်လောက်ပြီးသွားတာနဲ့သူကမရသေးဘူးကျွန်တော်တို့ဒီမှာ option မှာပြင်ပေးရပါအောင်မယ် option မှာသူက let window decide ဆိုပြီးသူကပြနေတယ်အဲ့တော့ဒီကောင်မှာကျွန်တော်တို့အဆင်မပြေဘူးတချို့ကွန်ပျူတာလေးတွေမှာက power saving နဲ့ကျွန်တော်တို့အဆင်ပြေသွားတာမျိုးရှိတယ်တချို့ကွန်ပျူတာလေးတွေမှာတော့ကျွန်တော်တို့ high performance ကိုလုပ်ပြီးမှကျွန်တော်တို့အဆင်ပြေတာမျိုးတွေတွေ့ရတယ်အဲ့တော့ဒီကောင်လေးကိုမရွေးဘဲနဲ့ကျွန်တော်တို့ဒီထဲကနှစ်ခုကျွန်တော်တို့တစ်ခုခုကိုရွေးပေးလိုက်ပါတော့အဲ့တော့ကိုယ့်ရဲ့ကွန်ပျူတာနဲ့ကိုက်ညီမှုရှိတဲ့ power saving နဲ့ကိုက်ညီမှုရှိရင် power saving ကိုရွေးမယ် high performance ဆိုရင်ကျွန်တော်တို့ high performance နဲ့ကိုက်ညီရင် high performance ကိုရွေးပေးမယ်အဲ့တော့အခုဒီမှာတော့ကျွန်တော်က power saving ကိုရွေးပြီးတော့ပဲ save လုပ်ပြီးတော့မှကျွန်တော်ကွန်ပျူတာလေးမှာတစ်ချက်စမ်းကြည့်ပါမယ်အဲ့တော့ဒီမှာကျွန်တော်တစ်ချက်ပြန်ပြီးတော့ဖွင့်လိုက်အခုဖွင့်လိုက်လို့ဆိုရင်ကျွန်တော်တို့ OBS Studio ကသူက screen record သူကဖမ်းလို့ရသွားတဲ့အနေအထားကိုရောက်သွားပါလိမ့်မယ်เนาะအခုဒီမှာကကျွန်တော်ကဒီကိုယ့်ရဲ့ရုပ်ကိုမြင်ရအောင်ပေါ့เนาะတခါတည်းဒီ record ဒီကင်မရာလေးတခါတည်းဖွင့်ထားတယ်အဲ့တော့ဒီကောင်လေးတွေကျွန်တော်တို့တကယ်လို့များမပါခဲ့ဘူးဆိုရင်ကျွန်တော်တို့ဘယ်နေရာကနေသွားပြီးတော့ပြုလုပ်လို့ရလဲဆိုတော့ကျွန်တော်တို့ဒီရဲ့နေရာလေးမှာစို့ဆိုတဲ့နေရာလေးမှာလာပြီးတော့ထည့်ပေးလို့ရတယ်ပေါ့နော်ကိုကဒီဗီဒီယိုတွေကို reaction ပြန်ပြီးတော့လုပ်ချင်တဲ့သဘောလေးတွေဆိုရင်လည်းဒီနေရာလေးတွေမှာကျွန်တော်တို့အကုန်လုံးလုပ်လို့ရတယ်အဲ့တော့ display capture ဆိုတာကတော့ကျွန်တော်တို့ကွန်ပျူတာကို screen record file ယူတဲ့အခါမှာဒီရဲ့ display capture ဆိုတဲ့နေရာကနေသုံးတယ် video capture device ဆိုတာကတော့ကျွန်တော်တို့ကွန်ပျူတာမှာ webcam တက်ထားတယ်ဆိုရင်ကျွန်တော်တို့ဒီမှာကိုယ့်ရဲ့ရုပ်ကိုမြင်ရအောင်အခုလိုမျိုးလေးကျွန်တော်တို့ပေါ်နေမှာပေါ့နော်ဒါလေးတွေကိုလည်းအကုန်လုံးအကြည့်အသေးကျွန်တော်တို့အကုန်လုံးလုပ်လို့ရတယ်နေရာတွေကျွန်တော်ရွှေ့ပြီးတော့ထားချင်ရင်ထားလို့ရတယ်ကိုကြိုက်နေတဲ့နေရာမှာပေါ့နော်အကုန်လုံးရွှေ့ယူပြီးတော့မှ screen record တွေကိုကျွန်တော်တို့ဖမ်းယူလို့ရမှာဖြစ်ပါတယ်အဲ့တော့ဒီကောင်လေးတွေတကယ်လို့မပါနေဘူးဆိုရင်တော့ဒီမှာအပေါင်းလက္ခဏာလေးကိုနှိပ်ပြီးတော့ကျွန်တော်တို့ကဓာတ်ပုံလေးထည့်ချင်တာလားဗီဒီယိုတွေကိုဖွင့်ပြီးတော့ပဲ reaction သဘောမျိုးကြည့်ပြီးတော့ထားချင်တာလားပေါ့နော်ဒီလိုမျိုးပုံစံလေးတွေကျွန်တော်တို့အားလုံးလုပ်လို့ရတယ်အဲ့တော့ window capture တွေရောဒီမှာကျွန်တော်တို့ game capture တွေရောပေါ့နော်ကိုက game ဆော့နေတာတွေကို streaming ပြန်ပြီးတော့လွှင့်ကျင်တဲ့လိုပုံစံလေးတွေဆိုရင်လည်းဒီရဲ့ကျွန်တော်တို့ OBS ကိုအသုံးပြုပြီးတော့မှဒါ game stream တွေဆိုလည်းလွှင့်နေကြတဲ့သူတွေအများကြီးပါပဲเนาะအဲ့တော့ဒီကောင်လေးတွေကိုကျွန်တော်တို့အသုံးပြုပြီးတော့မှကျွန်တော်တို့ပြုလုပ်ပေးရပါမယ်အခုဒီမှာတော့ကျွန်တော်က OBS Studio ကိုအသုံးပြုတဲ့နည်းလမ်းကိုသင်ပြပေးမှာမဟုတ်တဲ့အတွက်ဒါတွေကိုတော့ကျွန်တော်ကမတင်ပြပေးတော့ဘူးပေါ့နော်အဲ့တော့တကယ်ကျွန်တော်တို့ software တင်သွင်းတဲ့နည်းလမ်းနဲ့ဒီ
ဒီမှာကျွန်တော်တို့ black screen error ကြီးပေါ်နေတာကိုဖြေရှင်းတဲ့နည်းလမ်းရဲ့ပြီးရင်နောက်တစ်ခုက computer ကို screen record ဖမ်းယူတဲ့အခါမှာဘယ်လိုမျိုးဖမ်းယူရမလဲမေးထားတဲ့သူလေးတွေအတွက်လည်းတခါတည်း OBS Studio ကိုအသုံးပြုပြီးတော့မှကျွန်တော်တို့ screen record ဖမ်းယူလို့ရပါတယ်အဲ့တော့ကိုယ့်ရဲ့ computer မှာသင်ကြားရေးဗီဒီယိုတွေလုပ်တယ်ပေါ့နော်အခုလိုမျိုးကျွန်တော်လိုမျိုးပြန်ပြီးတော့မှသင်ကြားရေးဗီဒီယိုလေးလုပ်တဲ့အခါမှာဒီရဲ့ OBS Studio ဆိုတဲ့ software လေးကိုအသုံးပြုပြီးတော့လည်းကျွန်တော်တို့ computer ကို screen record ဖမ်းယူထားလို့ရပါတယ်အဲ့တော့ဖမ်းယူခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ဒီဘက်မှာstart recording ဆိုတာလေးရှိပါတယ်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့ကနှိပ်ပြီးတော့မှကျွန်တော်တို့ computer ကို screen record ဖမ်းယူလို့ရတယ်အဲ့တော့ဒီရဲ့ start recording ဆိုတာလေးကိုမနှိပ်ချင်ဘူး shortcut key လေးတွေနဲ့သုံးချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီမှာ setting ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရပါမယ်အဲ့တော့ setting ထဲကိုကျွန်တော်ဝင်ပြပါမယ်အဲ့တော့အခုဒီမှာကျွန်တော်တို့ setting ဆိုတဲ့ထဲကိုဝင်လိုက်တယ်နော် setting ထဲကိုဝင်ပြီးသွားပြီဆိုရင်တော့ဒီမှာ hotkey ဆိုတဲ့နေရာလေးကိုတစ်ချက်ဝင်မယ်ဝင်ပြီးသွားရင်တော့ဒီမှာ start recording ကိုကြိုက်နေတဲ့ shortcut key လေးထားခဲ့လို့ရတယ်ဒီမှာ stop recording screen record ကိုကျွန်တော်တို့အစနဲ့အဆုံးနဲ့ပေါ့နော်ကျွန်တော်တို့စပြီးတော့ဖြစ်စေခြင်းနဲ့စရဲ shortcut လေးကကျွန်တော်တို့ဗာထားခြင်းနဲ့ကျွန်တော်ကတော့အခုဒီမှာအလွယ်တကူ S ကိုနှိပ်လိုက်ရင် start recording စသွားမယ်ပိတ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ shift နဲ့ S နဲ့နှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ပိတ်သွားမယ်ပေါ့နော်ဒါလေးတွေကကျွန်တော်တို့ကိုကြိုက်နေတဲ့ shortcut လေးတွေကိုကျွန်တော်တို့အလွယ်တကူထည့်သွင်းထားလို့ရပါတယ်အဲ့တော့ဒီကောင်လေးမှာကိုကြိုက်နေတဲ့ shortcut လေးတွေကျွန်တော်တို့လာထည့်မယ် apply လုပ်မယ် okay လုပ်လိုက်ရင်ကျွန်တော်တို့ shortcut လေးတွေစသွားမယ်အဲ့တော့ဒါလေးကျွန်တော်တို့ screen record ဖမ်းယူလို့ရမရကျွန်တော်တစ်ချက်ပြန်ပြီးတော့မှနမူနာလေးဆက်ပြပေးမယ်နော်အဲ့တော့အခုကျွန်တော်သတ်မှတ်ထားတာကစမယ်ဆိုရင် S ပိတ်မယ်ဆိုရင် shift နဲ့ S အဲ့တော့ဒါလေးကိုကျွန်တော်ဒီမှာ minimal လေးလုပ်လိုက်မယ် screen record စပြီးတော့ဖမ်းယူမှာဖြစ်တဲ့အတွက် keyboard က S ကိုနှိပ်လိုက်တယ်S ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာ OBS Studio မှာတစ်ချက်ပြန်ကြည့်လိုက်တဲ့အခါမှာကျွန်တော်တို့ start recording သူစနေပြီပေါ့နော်စနေတဲ့အခါမှာကျွန်တော်တို့ဒီမှာပြန်ပြီးတော့ပိတ်လိုက်ပါမယ် shift နဲ့ S နဲ့ကိုနှိပ်လိုက်မယ်နှိပ်လိုက်လို့ဆိုရင်သူက start recording သူပိတ်သွားပြီပေါ့နော်ကျွန်တော်သွင်းထားတဲ့ဟာကပျောက်သွားလားမသိဘူးပျောက်တော့မပျောက်သေးဘူးเนาะအဲ့တော့အခုဒီမှာကျွန်တော်တို့ဘယ်နေရာမှာသွားပြီးတော့ကြည့်လို့ရလဲပေါ့เนาะကျွန်တော်တို့ဒီ record သွင်းထားတဲ့ file ကိုဘယ်နေရာမှာသွားပြီးတော့ကြည့်လို့ရလဲဆိုတာလေးကိုလည်းကျွန်တော်တို့ဒီမှာ setting ထဲကိုဝင်ပြီးတော့ကျွန်တော်တို့ file လမ်းကြောင်းလေးကိုမသိဘူးဆိုရင်ဒီ setting ထဲကနေသွားပြီးတော့ကြည့်လို့ရတယ်ပေါ့เนาะအဲ့တော့ setting ထဲကိုကျွန်တော်တစ်ချက်ပြန်ပြီးတော့ဝင်ပြပေးမယ်setting ထဲကနေပြီးတော့မှဒီမှာ output ဆိုတဲ့ထဲကိုဝင်လိုက်အဲ့တော့ output ဆိုတဲ့ထဲကနေပြီးတော့မှသူက recording pad ဆိုတဲ့နေရာလေးမှာ C ထဲက user ထဲက YouTube computer ထဲက video ထဲမှာသူက DF file လေးရောက်သွားမယ်ကိုဒီ record လုပ်ထားတဲ့ file လေးကဒီရဲ့ video ဆိုတဲ့ထဲမှာသူကရောက်သွားမယ်လို့ပြောထားတယ်ပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်တို့အစောနောက်က record သွင်းထားတဲ့ file လေးကျွန်တော်တို့ရမရကျွန်တော်တို့တစ်ချက်သွားပြီးတော့ကြည့်လိုက်ပါမယ်အဲ့တော့ C ထဲက video ထဲမှာရှိမယ်ဆိုတော့ကျွန်တော်တို့ဒီရဲ့ video ထဲနေမှာပေါ့နော်အဲဒီမှာကျွန်တော်တို့တစ်ချက်ကြည့်လိုက်မယ်ဒီကောင်လေးကကျွန်တော်တို့အစောနောက်ကတွင်းထားတဲ့ record file လေးဖြစ်ပါတယ်အဲ့တော့ဒါလေးကိုတစ်ချက်ပြန်ပြီးတော့ဖွင့်ကြည့်လိုက်ပါမယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်တို့တွင်းထားတဲ့ software လေးကအကုန်လုံးကျွန်တော်တို့ record တွင်းထားတာလေးတွေကျွန်တော်တို့အကုန်လုံးရသွားတယ်ပေါ့နော်အဲ့မှာကိုပြောပြပေးခြင်းတဲ့အကြောင်းအရာလေးတွေကိုဒီမှာအတိုင်းကြီးကနှစ်ခုပါနေတယ်နော်ဒါလေးပိတ်လိုက်အဲ့မှာဒီမှာကျွန်တော်ရဲ့ပုံလေးလည်းတခါတည်းသူက record ဖမ်းပြီးသားလေးပါတယ်ပြီးရင်ကျွန်တော်တို့ဒီကိုယ့်ရဲ့ computer screen မှာကိုပြပေးခြင်းတဲ့အကြောင်းအရာလေးတွေအားလုံးကိုလည်း record ဖမ်းပြီးတော့မှပြုလုပ်နိုင်တယ်ပေါ့နော်အခုဒါဆိုရင်ကျွန်တော်တို့ဒီသင်ခန်းစာလေးကိုကျွန်တော်တို့နားလည်လောက်မယ်လို့ထင်ပါတယ်เนาะဒီသင်ခန်းစာလေးကျွန်တော်တို့ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့လာကြည့်ပေးမယ် software လေးလိုအပ်တယ်ဆိုရင်လည်းကျွန်တော်စီကိုလာပြီးတော့မှ download လေးတောင်းယူလို့ရပါတယ်အဲ့တော့ကိုယ်တိုင်လက်တွေ့လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် OBS Studio software လေးကိုယ့်ရဲ့ computer ထဲမှာထည့်သွင်းပြီးတော့မှ screen record တွေ file ယူတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DO1 done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ